ကိုအမှတ်တဆိပ်ပစ္စည်းနဲ့လေးပြီးတုံးလိုက်မှအားလုံးအဆင်ပြေသွားတယ်ပါရှင်ကျမမူမြင့်စင်ပါ DVB ရုပ်မြင့်တန်ကြားရဲ့ည8နာရီသတင်းတွေကိုတင်ဆက်ပေးပါရမရှင် COVID-19 လူနာရီတဲ့ပြည်ပပြန်49ရာခိုင်နှုန်းပြည်တွင်းကူးစက်မှုက51ရာခိုင်နှုန်းရှိပါတယ်မွန်ပြည်နယ်ကရေတံခွန်နဲ့အပန်းဖြေစခန်းတွေကိုလာရောက်လည်ပတ်သူနေစဉ်ထောင်နဲ့ချီပြီးရှိပါတယ်YUPT ရှယ်ယာရှင်တချို့ကရန်ကုန်တိုင်းဝန်ကြီးချုပ်နဲ့တာဝန်ရှိသူတွေကိုတရားစွဲဖို့ပြင်ဆင်နေပါပြီ ဒီသတင်းတွေနဲ့အတူထူးခြားတဲ့မြန်မာသတင်း၊ကမ္ဘာသတင်း၊အားကစားသတင်းတွေကိုလည်းစူးစီးတင်ဆက်ထုတ်လွှင့်ပေးသွားမှာပါရှင်ထိုင်ကုန်ကပတ်ပတ်ထားတာကတင်ရင်တိုက်မှုကြုံတွေ့ခဲ့ရင်တော့တင့်ကိုအကောင်းဆုံးကာကွယ်ပေးမှာပါဒါကြောင့်ခီးဘလောက်ပဲတူတူခီးရှိဘလောက်ပဲမအောင်မဘလောက်ပဲလမ်းကိုစမ်းကျင်ပါစီထိုင်ကုန်ကပတ်ပတ်ဖို့ရောမှမမိပါနဲ့တင့်နဲ့တစ်ကိုမရက်တန့်လိုက်ပါနဲ့တံပေါ်ဖြတ်နိုင်တဲ့အမွေနှစ်တွေစာကူပေးတယ်ဟာချလိုက်တာပြောင်းလဲမသွားတဲ့ချစ်ချင်းမြတ်တာတွေဟိုးမြင်ကြီးထိပြန်တမ်းမဲ့မျော်လင့်ခြင်းအိမ်မက်တွေအဲ့ဒီຢာတွေအားလုံးဂုံရီဝင်ကြွားစွာသာဝရတည်တတ်နေစေမဲ့ရွှေနိုင်ငံရွှေချေမူတိုင်းရဲ့စစ်မှန်မြန်မာတို့ရဲ့ရွှေနိုင်ငံချမ်းမချမ်းသာဝင်ငွေဖြာဖို့အစဉ်နဲ့မလားသိန်းပေါင်း9000ကျပ်ချို့ Nestle နဲ့ကန်ဆန်းဆိုဒီစစမှာပါဝင်မှုသတ်မှတ်ထားတဲ့ Nestle ကုန်ပစ္စည်းများကို West Stick ပိုအတူပြုလူနာဖြစ်ခဲ့သူ49ရာခိုင်နှုန်းအထိရှိပြီးပြည်တွင်းကူးစက်မှုက51ရာခိုင်နှုန်းရှိပါတယ်ဒီသတင်းကိုတော့တင်းတင်းစောကပေးပို့ထားပါတယ်ရှင်မြန်မာနိုင်ငံထဲမှာ COVID-19 တည်ပြုလူနာ313ယောက်ရှိပြီးတော့အဲ့ထက်ကပြည်ပကပြန်လာသူတွေထဲမှာ COVID-19 တည်ပြုလူနာဖြစ်ခဲ့တဲ့သူ153ယောက်ရှိပါတယ်။ရာဂနှုန်းအနေနဲ့ပြောမယ်ဆိုလို့ရှိရင်တော့ဒါက49ရာဂနှုန်းလောက်ကပြည်ပကပြန်လာပြီးတော့အတည်ပြုလူနာဖြစ်ခဲ့တဲ့သူတွေပါ။ပြည်ပကပြန်လာသူယောဂ90ခန့်လူနာတွေကတော့လေချောင်းခရီးသားတွေကယ်ဆယ်ရေးလေတွေနဲ့ပြန်လာသူတွေနဲ့နေဆက်ကပြန်ဝင်လာသူတွေဖြစ်ပါတယ်။အဲ့ဒီထဲကကယ်ဆယ်ရေးလေနဲ့ပြန်လာသူတွေကယောဂ90ခန့်လူနာ88ယောက်ရှိပြီးအိန္ဒိယနိုင်ငံကတော့အတည်ပြုလူနာအများဆုံးမှာလူနာပေါင်း54ယောက်ထိအတည်ပြုတွေ့ရှိထားပါတယ်။နေဆက်ကပြန်လာသူတွေထဲမှာအတည်ပြုလူနာ46ယောက်ရှိပါတယ်။အဲ့ဒီထဲကထိုင်းနိုင်ငံကပြန်လာသူတွေမှာပိုးတွေ့လူနာအများဆုံးဖြစ်ပြီးတော့အတည်ပြုလူနာ29ယောက်ထိတွေ့ရှိထားတာပါ။လေချောင်းခရီးသားအတည်ပြုလူနာကတော့19ယောက်ရှိပါတယ်။ပြည်ပပြန်အတည်ပြုလူနာ153ယောက်မှာကယ်ဆယ်ရေးလေယာဉ်တွေက58ရာခိုင်နှုန်း၊နေဆက်ကြီးက30ရာခိုင်နှုန်းနဲ့လေကြောင်းခရီးသွားက12ရာခိုင်နှုန်းပါဝင်ပါတယ်။မြန်မာနိုင်ငံရဲ့အတည်ပြုလူနာ313ယောက်ထဲမှာမြန်မာနိုင်ငံသားမဟုတ်တဲ့ပြည်ပနိုင်ငံသားတွေလည်းအတည်ပြုလူနာတွေ့ရှိထားပါတယ်။အဲ့ဒီလူနာတွေကတော့ပြင်သစ်နိုင်ငံက3ယောက်၊ဆွစ်ဇာလန်နိုင်ငံသား1ယောက်၊မလေးရှားနိုင်ငံသား1ယောက်နဲ့အီတလီနိုင်ငံသား1ယောက်တို့ပါဝင်နေတာပါ။အိန္ဒိယနိုင်ငံကပြန်လာပြီးတော့၅ချိန်ဇက်တိုက်အထိပိုးတွဲရှိနေတဲ့လူနာတယောက်ရှိပါတယ်။အဲ့ဒါကတော့အသက်9နှစ်အရွယ်ကလေးငယ်တဦးဖြစ်ပြီးတော့သူကတော့အခုလက်ရှိချိန်မှာဆိုလို့ရှိရင် COVID-19 နဲ့ပတ်သက်တဲ့ယောဂလက္ခဏာလည်းမပြသလိုကိုယ်အလေးချိန်လည်းဆက်လက်ပြီးတော့တက်နေတာကြောင့်ဒီကလေးနဲ့ပတ်သက်လို့ပေါ့နော်ဒီယောဂလက္ခဏာကထူးခြားဖြစ်စဉ်တစ်ခုဖြစ်တယ်လို့ကျန်းမာရေးဌာနကတောင်းရှိသူတို့ကလည်းပြောဆိုထားပါတယ်။ So clear တခြားစိတ်ဓာတ်ကြီးလည်းမပြအောင်ပေါ့နော်။ပြရတဲ့ငယ်သူကဥမာပေါ့ဒီကုတ်ကဒီဥမာပေါ်ကဒီခုကိုတိုက်ခိုက်လိုက်တဲ့ပေါ့အဆုတ်ဖြစ်ဖြစ်အဆုတ်မှာဆိုများတော့ဖြစ်ဖြစ်တာတော့လူမများဖြစ်နိုင်တာပေါ့နော်အဆုတ်ဒီခဲနေပေါ့ဖတ်တယ်ဖြစ်နေဘာမှလည်းမဖြစ်ဘူးစားတိချောင်းကိုဖျားအောင်မကြောက်ဘူးဆိုတော့သူ့တော့ကြီးစမ်းနေတယ်ပေါ့နော်ဘယ်လိုမြောက်နိုင်ဒီအုပ်စုထဲမှာမှဒီပေါ်ကကုတ်ဆက်ခံရပြီးတော့ဒီကနေ့မှမလွတ်နိုင်ဖြစ်တာအမှားလို့မပြောရဖြစ်ပါလေအဲ့ဒါကြောက်တော့လေ
မင်းလာလကစားတဲ့မိပြပရမြန်မာနိုင်ငံသားတွေကပြန်မှုအခက်အခဲရှိသူတွေကိုအစိုးရရဲ့အစီအစဉ်နဲ့ကယ်ဆယ်ရေးလိင်တွေနဲ့ပြန်လည်ခေါ်ဆောင်နေရမှာဇွန်လ9ရက်နေ့အထိမြန်မာနိုင်ငံသားစုစုပေါင်း6,690ကိုပြန်လည်ခေါ်ဆောင်ထားပြီးဖြစ်ပါတယ်။အဲ့ဒီထက်ကအတီးပြူနာဖြစ်ခဲ့တဲ့နိုင်ငံတွေကတော့အိန္ဒိယ၊မလေးရှား၊ UAE ၊ကတာ၊ဘင်္ဂလားဒေ့ရှ်၊အီတလီ၊ UK ၊စင်ကာပူနိုင်ငံတွေပဲဖြစ်ပါတယ်။အရင်ကတော့မကွေးတိုင်းဒေသကြီးကကွာရန်တင်းအများဆုံးထားခဲ့ရတဲ့တိုင်းဒေသကြီးပါအခုကျန်းမာရေးနဲ့အားကစားဝန်ကြီးဌာနရဲ့ဇူလိုင်လ4ရက်နေ့ထုတ်ပြန်ကြရဆိုလို့ရှင်တော့ရန်ကုန်ဒေသကြီးကကွာရန်တင်းအများဆုံးဖြစ်လာပါတယ်ရန်ကုန်ဒေသကြီးမှာကွာရန်တင်းအရေအတွက်ကတော့4100ကျော်ရှိပြီးတော့မကွေးတိုင်းဒေသကြီးအတွင်းမှာကွာရန်တင်း2900ကျော်ကရင်ပြည်နယ်အတွင်းမှာကွာရန်တင်း2500ကျော်လှုပ်ထားရပါတယ်ရန်ကုန်တိုင်းအတွင်းမှာတော့ပြပကကယ်ဆယ်ရေးလိင်တွေနဲ့ပြန်လာသူတွေများတယ်လို့ကရင်ပြည်နယ်မှာလည်းထိုင်းနယ်ဇက်ကပြန်လာသူတွေရှိတဲ့အတွက်ကွာရန်တင်းအရေအတွက်လည်းများလာတာပါမြားပြည်နယ်စပ်ကိတ်ကပြန်လာသူတွေကတော့မလာကနေဇွန်လ1ရက်ပတ်လောက်ထိ9,300ကျော်ရှိခဲ့ပေမဲ့အခုနောက်ပိုင်းရက်တွေမှာတော့တရက်ကိုပြင်းမှဥယျာဉ်900ကျော်လောက်သာပြန်ဝင်နေတဲ့အခြေအနေပါမြန်မာနိုင်ငံထဲမှာပြည်ရင်းကူးစက်မှုဖြစ်ခဲ့တာကတော့ဇွန်လ18ရက်ကနောက်ဆုံးဖြစ်ပါတယ်အဲ့ဒီနောက်ပိုင်းမှာပြည်ပကူးစက်မှုတွေပဲတွေ့နေရတယ်ဆိုပေမဲ့အခုလက်တလုံးမှာဆိုလို့ရှိရင်ပြည်ပကပြန်လာပြီးတော့နေအိမ်ကိုပြန်သွားတယ်ကွာရန်စင်တာကိုတိုင်းမဝင်မဲနဲ့အတီးပြည်လူနာဖြစ်ခဲ့တဲ့သူတွေရှိလာပါတယ်ဒါကြောင့်မို့ဒီလူနာတွေကတဆင့်အပြင်သွားရနေပေါ့ဒီပြည်ရင်းကူးစက်မှုတွေပြန်လာပြီးတော့တွေ့လာနိုင်တဲ့အတွက်ဒါ COVID-19 နဲ့ပတ်သက်လို့ကျန်းမာရေးနဲ့ပတ်သက်တဲ့လိုင်းနာရမယ့်အချက်တွေကိုတော့ဆက်လက်ပြီးတော့မပေါ်ဆပါနဲ့လိုင်းနာဖို့လိုအပ်နေတဲ့အခြေအနေဖြစ်ပါတယ်ကျွန်မကတော့တင်းတင်းစောပါလူ200လောက်သေဆုံးခဲ့တဲ့ဖားကန့်မြေပြိုမှုနဲ့ပတ်သက်ပြီးဇူလိုင်လ3ရက်နေ့ကလုံခြုံရေးဆိုင်ရာအထက်တာဝန်ရှိတဲ့တပ်မှုတအုပ်နဲ့ကချင်ပြည်နယ်လုံခြုံရေးနဲ့နယ်စပ်ရေးရဝန်ကြီးဌာနဝန်ကြီးတို့ကိုမူလစစ်ဖက်တာဝန်တွေပြန်လည်ထမ်းဆောင်စေပြီးလိုအပ်တဲ့အရေးယူဆောင်ရွက်နိုင်ရေးတပ်မတော်ကဆောင်ရွက်နေတယ်လို့တပ်မတော်ကဒီကနေ့သတင်းထုတ်ပြန်ပါတယ်လစ်လက်လုံခြုံရေးနဲ့နယ်စပ်ရေးရဝန်ကြီးနေရာအတွက်အစားတို့ခန့်အပ်နိုင်ရေးလုံထုံးလုံနီးနဲ့အညီဆောင်ရွက်လျက်ရှိနေတယ်လို့လည်းဖော်ပြထားပါတယ်။ဇူလိုင်လ2ရက်နေ့မနက်ပိုင်းကကချင်ပြည်နယ်ဖားကန့်မြို့နယ်ဟွေခါကျေးရွာအနီးကြောက်မြက်လောက်ကွက်မှာမြေသားပြိုကျမှုကြောင့်ကြောက်ရှာဖွေသူ182ဦးသေဆုံးပြီးဒဏ်ရာရသူ54ဦးနဲ့ပျောက်ဆုံးနေသူတွေလည်းရှိပြီးတော့ဆက်လက်ရှာဖွေနေပါတယ်ရှင်။ဇူလိုင်လ2ရက်နေ့ကကချင်ပြည်နယ်ဖားကန့်ဒေသဟွေခါကျေးရွာမှာမြေပြိုတဲ့ဖြစ်စဉ်ကြောင့်လူ200ကျော်တေဆုံးခဲ့ပြီးတေဆုံးသူ180ကျော်ကိုရှာဖွေနိုင်ခဲ့ပါတယ်။ကျန်တဲ့သူတွေကိုလည်းဆက်ပြီးတော့ရှာဖွေနေသေးပါပဲ။ဒီလိုမျိုးလူတွေရာနဲ့ချီတေဆုံးရတဲ့ဖြစ်စဉ်အပေါ်မှာအစိုးရကလည်းတယံဇာတနဲ့သဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးဆောင်နဲ့စုံစမ်းစစ်ဆေးရေးအဖွဲ့ကိုနိုင်ငံတော်တမရယုံကနေပြီးတော့ဇူလိုင်လ3ရက်နေ့မှာပဲဖွဲ့စည်းပေးခဲ့ပါတယ်။ဆက်လက်ပြီးတော့လည်းစုံစမ်းစစ်ဆေးမှုတွေလုပ်နေပါတယ်။အဲ့တော့ပျောက်ဆုံးနေတဲ့သူတွေရဲ့အခြေအနေနဲ့ဒီလိုဖြစ်စရာဘာကြောင့်ဖြစ်ရလဲဆိုတာကို DVB ရဲ့နေမြေကန်သတင်းတောက်ကိုဇော်မိုးထက်ကိုဆက်သွယ်မေးမြန်းကြည့်ပါဦးမယ်ရှင်။ဟုတ်ကဲ့ကိုဇော်မိုးထက်ရဲ့အခုဒီပျောက်ဆုံးနေသူတွေဘယ်လောက်လောက်ရှိနိုင်လဲ။နောက်ပြီးတော့ရှာဖွေနေမှုအခြေအနေကရောဘယ်လိုရှိပါလဲ။အဲ့ဒါလေးအရင်ဆုံးပြောပြပေးပါရှင်။အဲဟုတ်ကဲ့ဟိုလက်ရှိမနေ့ကအချိန်အထိကတော့ပျောက်ဆုံးနေတဲ့လူကအလုံးပေါင်း184ယောက်။ဝေခါထူတန်ကိုရောက်တာကဒီ184ယောက်ပေါ့ဗျာ။ဒီအပိုင်အပြက်ဒီရောအားလုံးဒီလိုတွက်ထားတာပေါ့နော်အဲလက်ရှိဒီတောက်ဆုံးနေတဲ့လူတွေပေါ့နော် dead body တွေပဲနဲ့တောက်ဆုံးပြီးတော့မှသက်ဆိုင်အုပ်ချုပ်ရေးအဖွဲ့တွေကိုလာပြီးတော့အကြောင်းကြားထားတာကဥ20ရှိတယ်ဗျအားလုံးပေါင်းဆိုလို့ချင်းကျွန်တော်လက်ဒီဟာပါတီဆုံးသူတော့တရားဝင်စင်းဖြစ်ရှိတာ194ယောက်လို့ပြောလို့ရတာပေါ့နော်ဟိုဒီအလောင်းတွေ့ရှိတာက184ယောက်ပျောက်ဆုံးနေတာကအဲဟိုလူရေ20ပေါ့နော်အဲ194ယောက်ရှိပါလက်ရှိရှာဖွေရေးလုပ်ငန်းတွေကတော့ရာသီဥတုအခြေအနေကိုကြည့်ပြီးတော့မှအဲသူတို့ဒီရှာဖွေလုပ်ငန်းတွေလုပ်တဲ့လုပ်လိုက်နားလိုက်ပဲလုပ်နေတယ်ဒီမြန်မာနိုင်ငံဒီအောက်ပိုင်းကနေမှဟိုလာပြီးတော့ဟိုပူကြီးကယ်ဆယ်တဲ့အဖွဲ့ကတော့တချို့တော့ဒီပြန်ပြီးတော့ပြန်သွားကြတာဒီကိုတွေ့ရတယ်ဗျဟုတ်ဒီမှာကတော့လက်ရှိဒီမှာကျွန်တော်တို့ဖက်ကမှာရှိတဲ့ဒီဗိုလန်တီယာတွေနဲ့ဒီချက်ချင်းတွေတို့ဒီဝီတတူနဲ့ပဲအာဒီဟိုဒီလူမှုပူကြီးအသင်းအဖွဲ့တွေကပဲရှာနေတာမျိုးတွေ့ရတယ်ဗျဟုတ်တကယ်ပြေဆုံးသူတွေရဲ့ death body ရဲ့ပိုင်ရှင်ပုံပြီးသားစုတွေနဲ့တကယ် content လုပ်လို့ရတာကလူ85ယောက်ကျော်ပဲရှိတယ်85ယောက်ပဲရှိတယ်လို့ကျွန်တော်တို့ဒါသိရတယ်ပေါ့နော်ကျန်တဲ့ဒီလူ92ယောက်ကကျတော့ဗာလဲဆိုလို့ရှိရင်ဒီမှာလာပြီးတော့ဟိုရေမစေးကြောက်လုံအောင်ကိုရှာတယ်အိမ်ကန်းကားနေတယ်ပေါ့နော်ဒါတိကျတဲ့ content တွေကမရဘူးဖြစ်နေတယ်မရတဲ့အခါကျတော့လက်ရှိဒီမှာကလုပ်ငန်းရှင်တွေကကိုအဲကျွန်တော်တို့ဒီနေပယ်စုံကလူထားတဲ့အလူတွေကအဲကျွန်တော်စောစောကဟိုကြည့်ခဲ့တာတော့အတိအကျတော့ဘုလူ3,500ကျော်လောက်ရှိတယ်။3,500ကျော်လောက်ရှိတယ်ဆိုတဲ့အခါကျတော့ဒါဒီလူဦးရေနဲ့ဆိုလို့ရှိရင်ဒါအနည်းဆုံးတစ်ယောက်ကိုဟိုသိ30ချီပြီးရမှာပေါ့နော်။ဒါပေမဲ့30ချီပြီးရမယ်ဆိုတဲ့နေရာမှာတကယ်ဒီသေဆုံးသူတွေရဲ့မိသားစုဝင်တွေ
အစ်စ်မန်နေဖြစ်မသွားဘူးဆိုလို့ရှိရင်ဒီဟာအာဘာပဲပြောပြောဟိုနစ်နာသွားနိုင်တယ်ပေါ့နော်အဲ့ဒီအတွက်ဒီမှာကျွန်တော်တို့လက်ရှိစိတ်ခေါ်မှုကြုံတွေ့နေရတာကတော့တကယ်တေဆုံးသူတွေရဲ့မိသားစုဝင်တွေပေါ့တကယ်မိသားစုအစ်စ်အမှန်ဒီအဆက်အသွယ်လို့မရတဲ့ကိစ္စပေါ့အဲ့ဒါကိုလည်းဒီသက်ဆိုင်ရာဒီဖက်ကမြို့နယ်ထွေထွေအုပ်ချုပ်ရေးမှုကတော့လာဝါကတို့သူတို့ဖွဲ့စည်းထားတဲ့ကော်မတီတွေနဲ့ဒါဟုတ်တိတိကျကျဒါဒီတကယ်နစ်နာသူတွေတေဆုံးသူတွေရဲ့မိသားစုတွေလက်ထက်ရအောင်စီမံဆောင်ရွက်မယ်လို့သိရတယ်ဗျဟုတ်ဟုတ်ကဲ့ရှင်ဒီမြေပြိုမှုတွေကလည်းခဏခဏဖြစ်နေတာပေါ့လေဒါပေမဲ့လည်းအခုလိုမျိုးလူတွေယာနဲ့ချီပြီးတော့တေဆုံးရတဲ့ဖြစ်စဉ်ဟာဘာကြောင့်များလဲရှင်လူတွေယာနဲ့ချီပြီးတေဆုံးရတဲ့ဖြစ်စဉ်ကတော့အဓိကပထမအဦးတစ်ချက်ပြောရမယ်ဆိုတော့အဓိကကျွန်တော်တို့ဒီယာနဲ့ချီတေဆုံးတဲ့လူတွေကဒီအလုတ်ကန်ရှားပါတဲ့အတွက်ဒီလိုအန္တရာယ်များတဲ့အလုပ်တွေကိုလာလုပ်နေရတာပေါ့နော်အဲဒီလိုအန္တရာယ်များတဲ့အတုတ်တွေကိုလာလုံးနေရတဲ့အတွေ့အဲသူတို့ဟာကြောက်စိတ်နဲ့ပတ်သက်လို့ရှိလို့ရှိရင်ဥပဒေပေါင်းတင်းရနေမှာကုသခါရှိရှိလုပ်စားတော့ခွင့်မရလို့အဒီလိုမျိုးတည်ဆုံးနေရတာပေါ့နော်အဲ့တော့လက်ရှိမြေပြင်ခြေနေကိုတိမယ်ဆိုလို့ရှိရင်သူတို့ဒီနေရာအင်တာမားကြောက်ကြီးကြောက်ကောင်းကြီးဖြစ်တဲ့ဒါဒီဟိုဖက်ကန်ဒေတာရဲ့အထင်ကရနေရာတစ်ခုဖြစ်တဲ့အတွက်ဒီယာဒီချိန်မှာဆိုလို့ရှိရင်ကုမ္ပဏီတွေကမတူပုံနေတဲ့အတွေ့အဲကုမ္ပဏီတွေကအချိန်မဲဝင်ရှာလို့ခွင့်ပြုတဲ့အခြေလေးမှာဝင်ပြီးရှာရတဲ့အခါကျတော့အဲသူတို့အတွက်အဆင်ပြေတယ်ပေါ့နော်မိုးရသည်ရောက်တဲ့အခါကျတော့ကုမ္ပဏီတွေကမိုးများတဲ့အတွက်လုပ်ငန်းလုပ်လို့မရတဲ့အခါကျတော့အဲဒီရင်သေးတွေကဒေတာပုံမရှိကုမ္ပဏီလုပ်ထည့်လဲမဝင်ရတဲ့အခါကျတော့အဲဘာပဲပြောဘာလို့ဘလို့ခေါမလို့ဆိုတော့မရှိတဲ့နေရာဝင်တူးရတော့ပေါ့အဲ့ဒီကဒီနားထားတဲ့ကုမ္ပဏီရဲ့ဒီလုပ်ွက်နှခမ်းနှကမ်းပါးတွေမှာသွားပြီးတူးကြတယ်နောက်ပြီးတော့ကုမ္ပဏီတွေကလည်းရာသီချိန်မှာသူတို့ကလည်းသူတို့လုပ်ငန်းတွင်ကြီးရဲ့အတွက်ပဲ UTP တူးတဲ့အခါကျတော့ဘေးအန္တရာယ်ကျရောက်နိုင်တဲ့ဟာတွေကိုအသိပြီးတော့ဟိုဒီ safe site ဖြစ်အောင်မလုပ်ခဲ့တဲ့အခါကျတော့ဝေးရပြီးရောက်တဲ့အခါကျတော့ဒီကုန်လုပ်ပနာတဲ့အချိန်မှာဝင်တဲ့လုပ်ပဟောင်းရေရံနဲ့ဟိုတောင်ကမ်းပါးတွေပြိုကျတာတွေပေါ့တိုင်းကျန်ပြီးပြိုကျတာမျိုးတွေခဏခဏဖြစ်တဲ့အခါကျတော့ဒီလိုအစုလိုက်အပြုံလိုက်ပြီးဒါတည်ဆုံးရတာပါဗျာဟုတ်အဟုတ်ကဲ့ပါရှင်အခုတေဆုံးသူတွေကလေနေခံတွေလာနောက်ပြီးတော့ရွှေပြောင်းလာပြီးတော့လောက်ကင်ရတဲ့သူတွေလာရင်သူတို့အနေနဲ့အခုလိုမျိုးအန္တရာယ်ရှိတယ်ဆိုတာရောမသိကြလို့များလားရှင်အဲဒါမှမဟုတ်တိတိနဲ့ပဲစွန့်စားပြီးတော့လောက်ကင်နေကြတာလားအဲ့ဒါကိုစော်မိုးထက်ရဲ့အဖြေလေးသိချင်လို့ပါရှင်အဓိကတော့အဲ့ဒါကတော့ကျွန်တော်နှစ်ပိုင်းပြောချင်တယ်ဗျဟိုပထမတိမေကွန်ကကျတော့နေမီကန်ဒီလာပေါ့ဖာကတ်မှာအီတောင်ဖာကတ်မှာဝေဖာကတ်မှာကြီးပြီးတော့ဒီမစည်းကြောက်ရှာပွေတဲ့လုပ်ငန်းအခုတို့တပိုင်တိုင်တူးတဲ့လုပ်ငန်းကိုလောက်ကင်နေလူကကျွန်တော်ထင်ပါတယ်ဆရာကင်လုံးတောင်ရှိမှဖြစ်မှာပေါ့အားလုံးကတော့ဒီဗမာပြည်ရက်ရက်ကနေမှအလုတ်ကရှာပါမှုကြောင့်ဒီမချွေပြောင်းလာတဲ့လုပ်သားတွေများပါတယ်တချို့ဆိုမြေသာပုံပေါ်မှာပဲတင်းထိုးပြီးတော့နေရဲအဲတချို့ဆိုအိမ်ငှားငှားနေတယ်ပေါ့အဲနောက်တစ်ချက်ကကြတော့ခါလဲဆိုတော့တချို့ကကြတော့ဒီနေရာကိုအန်ဒီရဲ့ကြီးတယ်ဆိုတော့မသိဘူးကျွန်တော်တို့အင်တာဗျူးတွေလိုက်နေတယ်ပေါ့အဲ့လိုမေးတဲ့လူတွေဆိုလို့ချင်း3ရက်ပဲရှိသေးတာတို့တစ်လပဲရှိသေးတာတို့3လပဲရှိတာအဲ့လိုလူတွေလည်းအများများပါတယ်အဲ့တော့ဒီလိုတည်ဆုံးသွားတဲ့လူတွေထဲမှာတကယ်အန္တရာယ်ရှိမှမတိနိုင်တဲ့လူတွေကလည်း90ရာခိုင်နှုန်းပါတယ်သူတို့ကဒီမြေပြည်ပြိုနိုင်လားမပြိုနိုင်လားဆိုတာကသူတို့တအံ့မတိနိုင်တဲ့ကိစ္စပေါ့တအံ့မတိနိုင်တဲ့ကိစ္စလည်းဖြစ်တယ်နောက်ပြီးတော့ဟိုရေကန်ကြီးတစ်ခုလုံးကလည်းဧက350 100လောက်ပေါ့နော်ဟိုချထားတယ်ဆိုတဲ့ခါကျတော့သူတို့ဒီလောက်350ဧကလောက်ချထားတဲ့နေရာမှာနိုင်ငံကြီးမှာတူးနေတာဆိုလို့ရှိရင်ဟိုဘက်ကတောင်ပြူလို့ရှိရင်တို့နဲ့တော့ဘာမှမဆိုင်တော့ဘူးပေါ့အဲ့တောင်ပြူရင်တို့ကမြေပြီမှာပဲတချို့ကစိုးရင်တာလေအဲ့တော့ငါတို့စီတော့မြေတော့မပြီနိုင်ဘူးငါတို့ကအဝေးကြီးပဲဆိုတော့ AC တူးနေကြတာပေါ့တကယ်တကယ်ကြတာတို့မထင်မှတ်တယ်လို့အဲကျွန်တော်ဒီဆူနာမီပုံစံမျိုးရေလှိုင်းရိုက်ပြီးတော့မှအဲတို့အကုန်လုံးဆွဲချဖြစ်တဲ့အခါကျတော့ဒီဟာဒီတို့မမျော်လင့်တဲ့ဖြစ်တဲ့ကိစ္စပဲအရင်ရင်ဖြစ်တဲ့မြေပြုံမှုတွေမှာဆိုလို့ရှိရင်မြေပြီသွားတဲ့မြေစလုံးကြီးနဲ့အတူပါသွားတယ်ပေါ့ဒီလိုပဲတည်ကြတာပေါ့နော်အရင်တော့ဖြစ်တဲ့အခုဒီဘက်နှစ်နောက်ပိုင်းမှာ2019ကနေနောက်ပိုင်းမှာဖြစ်လာတဲ့ဟာတွေကအဲဘာလဲဆိုလို့ရှိရင်ဟိုရေကန်ရေလိုင်းနဲ့ပေါ့တချို့ဆိုလို့ရှိရင်ကြည်လာဟာမြေပြိုသူတို့ကိုယ်တိုင်အော်လာပေါ့ဟာမြေပြိုပြီမြေပြိုပြီဆိုလို့ရှိရင်သူကအဲ့မြေပြိုတဲ့ဟာယူပြီးဒီဘက်ကနေကြည်နေအဲခဏနေကြမှာသူတို့အောက်ကရှိတဲ့ရေလိုင်းကြီးကနေရေလုတ်ပတ်ထက်ရေကန်ကြီးမှာသူတို့ပေ150လောက်အပြင်းရှိတဲ့သူတို့ဘုံမှုဆွဲချလိုက်တဲ့အခါကျတော့ဘာဖြစ်တော့ဆိုတော့သူတို့ဘာမှတောင်မသိလိုက်ဘူးနော်သူတို့ထင်လဲထင်မထားဘူးသူတို့ဒီလိုထစ်လိမ့်မယ်လို့လည်းထင်မထားဘူးသူတို့စီကိုဒီလိုကြီးဒီလိုင်းကြီးကရောက်လာနိုင်မယ်လို့လည်းထင်မှတ်ထားပဲနဲ့တည်သွားတဲ့လူကြီးကများတယ်ဗျဟုတ်ဟုတ်ကဲ့ရှင်ဟိုဒီဖြစ်စဉ်နဲ့ပတ်သက်ပြီးတော့လေဒါဟာလူတွေရဲ့လောဘကြောင့်ဆိုပြီးတော့တာဝန်ရှိသူတယောက်ကနေပြီးတော့တုံ့တက်လိုက်တဲ့စကားကလည်း online ပေါ်မှာတော်တော်ဟိုဒါခရက်ထသွားတာပေါ့လေထားပါတော့ဒီလိုမျိုးပြဿနာတွေမဖြစ်အောင်ဘယ်လိုမျိုးဖြေရှင်းရင်အဆင်ပြေနိုင်တယ်လို့တုံ့တက်တာမျိုးတွေရှိပါလဲကိုစုံမထက်ရေဒီလိုပြဿနာမျိုးတွေဒီဟိုဖြေရှင်းအောင်ဆိုတာကစနစ်တကျကြောက်စိမ့်တူပေါ်မှုလုပ်ငန်းကြီးကိုတော့မှ
ဒီလိုပြဿနာမျိုးတွေအဖြစ်မှာအခုဟာစနစ်မကျတဲ့ကြောက်စိမ့်ပုံမှုကြောက်စိမ့်တွေထင်သူတူးတယ်လောက်ွက်ပင်နှုတ်ကူတူးနေတာလေလောက်အကျင်ဦးတူးနေတာလေအလာဦးဘယ်လိုဆန်ရန်တရားတွေနဲ့တတ်မှတ်တဲ့ဆန်ရန်တရားတွေနဲ့တူးနေတာလေပေါ့အဲ့လိုမျိုးသူတို့ကလည်းပေါ့ဆိုလောက်ွက်တွေကလည်းအစိုးရက တဲ့တန်းနေထချမပေးတာလေပါတဲ့တန်းနေလောက်ွက်အစ်တီထချမပေးတာတဲ့တန်းနေတုံးမပေးတာရဲ့ဟိုအဓိကပြဿနာအကြောင်းတစ်ခုတည်းမှာဒီကိစ္စလည်းပါတယ်ပေါ့နော်အဲ့တော့ကိုပြီလုပ်ငန်းရှင်တွေကတက်တန်းတော့ကုန်တော့မှာပဲဆိုတော့ခါကြတော့ဟိုကြံတဲ့လုပ်ငန်းဝင်စေဖတီတူဟိုခေါင်းနဲ့မရောက်တော့မြန်မြန်ခီးရောက်ရေးကိုပဲလုပ်နေတဲ့ခါကြတော့အဲ့တော့တောင်ပြိုကျနိုင်နေဆိုတာလေဒီကောင်းကောင်းမလုပ်နိုင်တော့
ော့သွားတယ်ဒီလုံငန်းမှာဟိုသူတို့တကယ်ကြောက်ထွားမဲ့လုံငန်းမှာမတွေ့ကျင်နိုင်တဲ့အတွက်သူကအဲဒါဒီကယူမဆိုင်နိုင်တော့ကယူမဆိုင်နိုင်တဲ့ကြတော့အခုလိုမျိုးလေးဖြစ်တာအထူးကားကတော့ကြောက်စိမ့်2 protein စနစ်ကိုစနစ်တကျပေါ့နော်ဒီတောင်နေဆိုလို့ရှိရင်ဒီ step ဒီခံပြီးတော့မှပြိုနိုင်တယ်ဆိုလို့ရှိရင်အာဘယ်လိုလောက်ရမလဲဆိုတော့အစီအမံမျိုးတွေပေါ့အဲ့ဒီဟာမျိုးတွေအားနေတဲ့သူအထူးကားဖြစ်ရတာပေါ့ကြောက်ဟုတ်ကဲ့ပါအခုလိုမျိုးပြောပြပေးလို့ကျေးဇူးအများကြီးတင်ပါတယ်ကိုစောမိုးထက်ရှင်ဒါကတော့လူ200နီးပါးတေဆုံးခဲ့ရတဲ့ဖကန်ကရေမဆေးကြောက်ရှာသူတွေရဲ့အခြေအနေနဲ့ပျောက်ဆုံးသူတွေကိုရှာဖွေနေတဲ့အခြေအနေတွေကိုကျွန်တော်တို့ရဲ့နယ်မြေကန်သတင်းတော်ကိုစောမိုးထက်ကိုဆက်သွယ်မေးမြန်းထားတာပါဆက်လက်ပြီးတော့ကြန့်ရှိနေသေးတဲ့သတင်းတွေကိုလည်းတင်ဆက်ပေးပါဦးမယ်ရှင်ဖကန်ဒေတာခွေခါကျေးရွာမှာကြောက်စိမ့်တူဖို့ရေလုပ်ငန်းတွေကြောင့်လူနေအိမ်တွေပြိုကျပျက်စီးနေပါတယ်နိုင်လင်းဦးသတင်းပေးပို့ထားပါတယ်ရှင်ကချင်ပြည်နယ်ဖားကတ်ဒေသဝေခါကျေးရွာမော်တစ်ကုန်းရက်ကွက်နှစ်မှာကြောက်စိမ့်တူဖို့ရေလုပ်ငန်းတွေကြောင့်လူနေအိမ်တွေပြိုကျပျက်စီးတာတွေဖြစ်ပေါ်နေပြီးစိုးရိမ်ရတဲ့နေအိမ်39လုံးရှိပါတယ်စိုးရိမ်ရတဲ့အိမ်တွေထဲမှာရောကြီးရတာတွေရှိပေမဲ့ရောကြီးမဟုတ်ပဲပြင်ဆင်စရိတ်သာပေးတာတွေလည်းရှိနေပါတယ်တချို့ကပြင်ဆင်စရိတ်ယူကြပေမဲ့အများစုကပြင်ဆင်စရိတ်မယူကြပါဘူးတချို့အိမ်တွေဆိုရင်နေအိမ်ထဲမှာတော့နေလို့မရတော့တဲ့အတွက်နေအိမ်ပတ်ဝန်းကျင်တွေမှာနေထိုင်နေရပြီးတပ်ဆိုင်ရာအစိုးရဌာနဆိုင်ရာတွေအတိပေးပေမဲ့နှစ်သိမ့်စကားပြောပြီးပြန်ကြတယ်လို့ဒေသခံတွေကဆိုပါတယ်လူကြီးတွေခဏခဏတော့ခေါ်တယ်ခေါ်တော့လည်းလူကြီးမင်းတွေကတော့လာကြည့်ပါလေတဖွဲ့ပြီးတဖွဲ့ရတော့ကြည်ကြည့်ပြီးတော့ဒီတိုင်းမှနှစ်တိတ်စကားပြောပြီးမှပြန်လွားကြတယ်ဘာမှကိုမလုတ်ပေးခဲ့သေးဘူးမနဲ့ပြန်မနေ့ကကျတော့ခေါ်တယ်အဲ့ဒါအင်ပြင်စိတ်ပေးတော့အခုကအင်ကနေလို့မရတော့ဘူးဗျာအင်ကပြုံလို့နေပြီအဲ့ဒါကိုဘာမှမလုတ်ပေးဘူးကျုံးမှအင်ထဲကလည်းအိတ်လို့မရဘူးချက်စားလို့လည်းချက်စားရခက်နေတယ်သူများအင်မှနေရတယ်ဒီဘက်ကိုလာထည့်ချင်းဒါကပင်မနေရဒီကနေဟိုဘက်ကယူရတယ်ဘလောက်စီစီဒီကနေစားခဲ့တာသူတို့ကကျမတို့အိမ်ကိုဘလောက်တန်တယ်လဲမင်းတို့မြေကအစွန်ဖြစ်နေပြီလို့လားမပြောကျမတို့အိမ်ကဘလောက်ဆုပ်ဆုပ်ဘလောက်ပြက်ပြက်တကယ်တည်းရွှင်သားမှာပဲရှင်ဝေခါကြေးရွာမော်တစ်ကုန်းနှစ်ရက်ကွက်အနီးမှာကုမ္ပဏီတွေတူဖို့လောက်ကင်နေကြပြီးဒီနေ့မှာတော့လောက်ကွက်ဟာလူနေအိမ်သားကိုတဖြည်းဖြည်းတိုးလာတဲ့အတွက်မြေနှိမ့်ကျတာတွေဖြစ်တာခုနှစ်ပေကနေနှစ်ပေအထိနှိမ့်ကျကြွန်ကျတာတွေဖြစ်နေပါတယ်အရင်တော့ကမော်တစ်ကုန်းရက်ကွက်တည်းနှစ်ကြီးစဉ်စတဲ့ရက်တွေရှိပေမဲ့အခုကမရှိတော့ပဲရောချင်းပေးပြီးကုမ္ပဏီတွေကလောက်ကင်နေကြတာလို့ဒေသခံတွေကပြောပါတယ်ဒီဒါမျိုးဖြစ်တာတော့အခုပြောမယ်ဆိုရင်တော့ဒီမိုးစကျတဲ့အချိန်ပေါ့နော်မိုးစကျတဲ့အချိန်နဲ့စားဘာလာပိုင်းလောက်ကနေဆိုင်မှာအခုဖြစ်တာဒါတော့အခုဒီပုံစံကဒီအပိုင်းမှာဖြစ်တာဟုတ်ကအခုဟိုတောင်ပြူတာနဲ့ဒါနဲ့ဒါတစ်ဆက်တည်းပဲတောင်ပြူတာကမှပြောမယ်တောင်ကပြူတာကနောက်မှသူတို့ကဘာဟုတ်ဆောင်လဲကျွန်တော်တို့ဒီဥစ္စာအရင်ဖြစ်တာနော်ဒါမျိုးပေါ့လာပြီးမှညှိနေတယ်တော့အစင်ပြောင်းတော့လုပ်ပြမယ်လောစင်လည်းအပေါ်မှာအိမ်ခွင်းကြီးကြိုက်ထားတယ်ပေါ့နော်35ခွင်းအဲအဲ့အဲ့မှာလည်းအခုဒီအိမ်ပြက်ထားတယ်ပါတယ်ပေါ့နောက်တော့သူတို့ကရိုကြီးပါညာတော့သူတို့အဲ့လိုတော့ဘာမှမဟုတ်ဘူးလို့ညှိတာတော့မရှိဘူးပြင်စင်စိတ်တော့လာပေးတယ်အဲ့ဒါပဲကြောက်စိမ့်တူးလို့ဖြစ်တယ်လေဒီအောက်မှာအရင်တော့ဒီဖက်မှာရက်ွက်တစ်ခုရှိသေးတယ်ရက်ွက်တိဆိုတာရှိသေးတယ်အဲ့ဒီရက်ွက်တိရဲ့ဟိုဖက်မှာနှက်ကြီးစင်ဆိုတာရှိသေးတယ်အရင်တော့ဒီရွာနဲ့အလွတ်ကြီးအဲ့ဒါတို့ကဟိုဒီတိုင်းပဲဖြူစားဖြူစားဖြူစားရင်းနဲ့အဲရက်ွက်တိလဲတို့ယော်ပြီးမှတို့ရွှေ့ခိုင်းလိုက်ပြီးအခုကျွန်တော်တို့ရက်ွက်နေကိုဒီတိုင်းပြစ်ထားတာစိုးရိမ်ရတဲ့နေအိမ်တွေတဲ့နေရာတွေစီစဉ်ဆောင်ရွက်ပေးနေပြီးနေရာစီစဉ်ဆောင်ရွက်တာမပြီးတဲ့အချိန်မှာနှိစက်ရဓမာယုံဒါမှမဟုတ်လွတ်တဲ့နေရာမှာပြောင်းရွှေ့နေစေတယ်လို့ကချင်ပြည်နယ်အစိုးရဖွဲ့မှတရားစတာနဲ့သဘာဝပတ်ဝန်းကျင်ထိန်းသိမ်းဝန်ကြီးကပြောပါတယ်နေရာတွေကိုစီစဉ်ဆောင်ရွက်ပေးနေတယ်နောက်နေရာစီစဉ်ဆောင်ရွက်ပေးနိုင်ခြင်းမရှိသေးတဲ့အချိန်ကာလမှာတော့အဲဒီနှိစက်ရပေါ့နော်ဒီမြေပြိုနိုင်တဲ့နေရာတွေမှာသူတို့ပြောင်းရွှေ့ပြီးမှပေါ့နော်နေစီတာပေါ့နော်ဥပမာဓမာယုံတို့မျိုးနေရာနောက်ဒီတမတ်တို့နေရာလေးတွေကိုသူစီစဉ်ဆောင်ရွက်ထားပြီးတဲ့လုပ်ငန်းရှင်တော်လုပ်ပါတယ်အခုလက်ရှိဝေခါကြေးရွာမှာမြေပြိုကျတဲ့အတွက်လူရနဲ့ချီတည်ဆုံးတဲ့ဖြစ်စဉ်ကြောင့်လုပ်ငန်းတွေကျန်ကျနေတာဖြစ်တာလုပ်ငန်းတွေပြီးစီးသွားရင်နေရာချထားရတွေကိုတောက်လျှောက်လုံဆောင်သွားမယ်လို့ကချင်ပြည်နယ်အစိုးရဖွဲ့ကဆိုပါတယ်ကျွန်တော်နိုင်လင်းဦးပါဘောတော်မနဲ့ထောက်ထောက်ခါ
အောင်ရင်အောင်ကြည်စမ်းအေဝရဲ့စာရင်ယောဂတောက်ဆေးပြားရှိတယ်လို့ပြောမလို့ပါကွာဟာအေဝရဲ့မွန်ပြည်နယ်အတွင်းကရေတံခွန်နဲ့အပန်းဖြေစခန်းတွေကိုတရားဝင်ပြန်လည်ဖွင့်လှစ်တာမရှိပေမဲ့လာရောက်လေပတ်သူဟာနေ့စဉ်ထောင်ထဲချီပြီးရှိနေပါတယ်ဒီသတင်းကိုတော့ဇော်လွင်ထုတ်ပေးပို့ထားပါတယ်ရှင်မွန်ပြည်နယ်အတွင်းမှာတော့ရေတံခွန်နဲ့အပန်းဖြေစခန်းတွေဟာဆယ်ကုထပ်မနဲ့ဆင်းနေတာပါအဲ့ဒီထဲမှာတော့ပေါမျိုးနယ်ကဇင်းဆိုင်ရေတံခွန်ဆင်းရွာရေတံခွန်ပြင်ကြိုက်ထုတ်မျိုးနယ်ကမုန်းကြောင်ကြေးရွာကကရချောင်းအပန်းဖြေစခန်းတွေဟာနေ့စဉ်လာရောက်လေပတ်သူထောင်ထဲချီရှိနေတာပါဒီရေတံခွန်တွေနဲ့အပန်းဖြေစခန်းတွေကိုတော့တရားဝင်ပြန်လည်ဖွင့်လှစ်ပေးထားတာမရှိသေးဘူးလို့ပေါမျိုးနယ်အုပ်ချုပ်ရေးမှူးကပြောပါတယ်ဇင်းဆိုင်ရေတံခွန်ကတော့ကျွန်တော်တို့ပိတ်ထားတာပေါ့နော်သူစီပင်တာရေးဌာနသူတို့လုံထုံးလုံးနေတယ်သူတို့လုံနေတာပေါ့ကျန်တဲ့ရေတံခွန်တွေကတော့ကျွန်တော်တို့တက်ဆိုင်ရာကြေးအောင်ချွေးမှုတွေကိုတော့တွားရတဲ့လူတွေပုံနဲ့ကျင်းနဲ့မဖြစ်အောင်တော့တက်ဆိုင်ရာကြေးအောင်ချွေးမှုတွေကနေဆောင်ရွက်နေတာပေါ့ဒီတော့ပဲကျွန်တော်တို့လုပ်လို့ရမယ်ဒီရေတံခွန်နဲ့အပန်းဖြေစခန်းတွေကိုစနေတနင်္ဂနွေနေ့မှာအများဆုံးလာရောက်လည်ပတ်ကြတာဖြစ်ပြီးအဲ့လိုနေတွေဆိုရင်လူကြီးတောင်းကနန်းလောက်ရှိနိုင်တယ်လို့ဒေတာကန်တွေကပြောပါတယ်ရေတံခွန်နဲ့အပန်းဖြေစခန်းတွေကိုလာရောက်လည်ပတ်မှုများနေတဲ့ကိစ္စရပ်ကိုအစိုးရအနေနဲ့ထိန်းချုပ်ဖို့လိုအပ်နေတယ်လို့ပြည်နယ်လွှတ်တော်ကိုယ်စားလှယ်တဦးကဆိုပါတယ်ကျွန်တော်အနေနဲ့တော့ဒါလည်းလူစုဝေးလူဝေးလုပ်တဲ့နေရာပဲဒါတော့တကယ်3ရောက်တမ်းမြင့်တဲ့ပေါ့နော်လူတွေလာတယ်ဆိုဥပမာပေါ့ဒီလိုအရှိလိုက်ကြည့်ပြီးတောင်းနေတာတော့မကောင်းဘူးပေါ့တကယ်ဒီခုဖြစ်လာရင်တောင်းဖို့မကင်းရဘူးပေါ့အခုလိုအခြေအနေကိုထိန်းချုပ်နိုင်ခြင်းမရှိရင်နောက်ပိုင်းမှာစိုးရင်စရာတွေဖြစ်လာနိုင်တယ်လို့ဆိုပါတယ်လက်ရှိအခြေအနေမှာ COVID-19 ရောဂါဟာထိန်းချုပ်နိုင်ခြင်းမရှိသေးတဲ့အတွက်ကြောင့်နေအိမ်ပြန်ထွက်ဖို့မလိုအပ်တဲ့သူတွေအနေနဲ့အပြင်မထွက်ပဲအိမ်မှာပဲနေပေးကြဖို့မိုးပြီးနေပြည်သူ့ကျန်းမာရေးဦးစီးဌာနကတိုက်တွန်းလိုက်ပါတယ်တက်မြင့်သလောက်အပြင်ထွက်ရတဲ့သူတွေလည်းထွက်မှာเนาะတကယ်လို့ဟိုဒီထွက်စရာအကြောင်းရှိတဲ့သူဆိုလို့ရှိရင်တက်မြင့်သလောက်အိမ်မှာနေပေးမယ်မဖြစ်မနေထွက်ရတဲ့သူဆိုလို့ရှိရင်လည်းဟိုတရားနဲ့တရား6ပေကွာနေပြီးတော့6ပေကွာနေပြီးတော့ပဲပြောဆိုဆက်မယ်အခုလိုအခြေအနေကြောင့်ကရက်ချောင်းပန်းဖြေစခန်းကိုတော့လာမယ့်ရက်ပိုင်းတွင်ပြန်လည်ပိတ်သိမ်းသွားဖို့လှုံ့ဆော်နေတယ်လို့ကျိုက်ထုံမျိုးနဲ့ကမွန်းကြောင်ကျွော်အုတ်ချွေမှုဦးမင်းညွန့်က DBB ကိုပြောပါရယ်မော်ဘီနယ်အတွင်းကပန်းဖြစ်စကန်တွေအပါအဝင်ရုပ်စင်ယုံ KDB နဲ့ပန်းချန်တွေကိုလာမယ့်ဇူလိုင်15ရက်နေ့အထိပိတ်သိမ်းထားတယ်လို့မော်ဘီနယ်အစိုးရဘက်ကဇွန်လ29ရက်နေ့မှာထုတ်ပြန်ထားပါရယ်ကျွန်တော်ဇော်လွင်ထွက်ပါလာမယ့်နိုဝင်ဘာ10ရက်မှာပြုလုပ်မယ့် 2020 အထွေထွေရွေးကောက်ပွဲမှာအလုသမားဒုနဲ့လယ်သမားဒုကိုစားပြုပြီးအလုသမားလယ်သမားအဖွဲ့ချုပ်ဆက်တဖွဲ့ကစုပေါင်းပြီးတော့ဝင်ရောက်ရှင်ပြိုင်မှုရှိပါတယ်အဲ့ဒီလိုဝင်ပြိုင်မဲ့ကိုယ်စားလှယ်တွေကိုဇူလိုင်လ6ရက်နေ့ကသတင်းမီဒီယာကိုချပြပြီးတော့မိတ်ဆက်ခဲ့ပါတယ်။အလုသမားရေးကိုစိတ်ဝင်စားနဲ့ကွင်းစင်းဖော်ထုတ်ပေးပြီးဆုံးဖြတ်ပေးမဲ့လွှတ်တော်ကိုယ်စားလှယ်တွေလက်ရှိအချိန်ထိမရှိသလောက်ရှားတာကြောင့်အလုသမားလယ်သမားတွေရဲ့အခွင့်အရေးတွေအခြေအနေမှန်ကိုလွှတ်တော်တွင်မှပြောဆိုနိုင်မဲ့လွှတ်တော်ကိုယ်စားလှယ်တွေပေါ်ထွက်လာဖို့ပံ့ပိုးဆောင်ရွက်သွားမယ်လို့အလုသမားအချင်းချင်းရိုင်းမင်းကူညီပေးရေးအဖွဲ့ကဒေါ်ခခကပြောပါတယ်။လယ်သမားအလုသမားအရေးကိုစိတ်ဝင်စားလုပ်ပေးမဲ့လွှတ်တော်ကိုယ်စားလှယ်တွေပေါ်ပေါက်ဖို့အတွက်အလုသမားအဖွဲ့အစည်းတွေကအခု2020ကနေပထမအကြိမ်ခြေလှမ်းစတင်လာလဲဖြစ်ပါတယ်။လက်ရှိမှာရွေးကောက်ပွဲအတွက်အလုသမားအဖွဲ့ချုပ်တွေအနေနဲ့စက်မှုဆောင်အများဆုံးရှိတဲ့မြို့နယ်တွေနဲ့လယ်သမားတွေရှိတဲ့မြို့နယ်တွေကနေဝင်ရောက်ရှင်ပြိုင်မှုပြင်ဆင်နေပါတယ်ရှင်။ဝါဒေသမှာရွေးကောက်ပွဲကျင်းပနိုင်ဖို့ဆိုရင်အခြေခံအချက်တွေကိုဆက်ပြီးဆွေးနွေးဖို့လိုသေးတယ်လို့ UWSB UWSA လာရှိုးဆက်ဆံရေးယုံတာဝန်ခံဦးညီရန်းကပြောပါတယ်ဒီသတင်းကိုတော့ထပ်ဝေအောင်ကပေးပို့ထားပါတယ်ရှင်ဝါဒေသမှာအစိုးရထိန်းချုပ်ထားတဲ့မြို့နယ်2မြို့နယ်ရှိပြီးပန်ဆန်းပါဝင်ကျန်4မြို့နယ်ကတော့ UWSB UWSA ကထိန်းချုပ်ထားတာပါ။ဝါထိန်းချုပ်နယ်မြေမှာ2010နဲ့2015တော့ကရွေးကောက်ပွဲကျင်းပနိုင်ခဲ့တာမရှိပါဘူး။ဒါပေမဲ့လည်းအဲဒီဒေသမှာ2020ရွေးကောက်ပွဲကျင်းပနိုင်ဖို့ဝါကားဆောင်တွေနဲ့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်တို့ပြီးခဲ့တဲ့ဖေဖော်ဝါရီလတုန်းကတွေ့ဆုံဆွေးနွေးမှုတွေပြုလုပ်ခဲ့ကြပါတယ်။အဲလိုတွေ့ဆုံဆွေးနွေးခဲ့တော့ကဝါကားဆောင်တွေအနေနဲ့ရွေးကောက်ပွဲကျင်းပနိုင်ရေးအတွက်ပူးပေါင်းဆောင်ရွက်သွားဖို့သဘောထားမှတ်ချက်ပေးခဲ့ပါတယ်။လက်ရှိမှာလည်းအဲဒီသဘောထားအတိုင်းသာဖြစ်ပြီးရွေးကောက်ပွဲအမှန်တကယ်ကျင်းပနိုင်ဖို့ဆိုရင်တော့အခြေခံချက်တွေကိုတော့ဆက်ပြီးဆွေးနွေးဖို့လိုသေးတယ်လို့ USB USA လာရှိုးယုံဆက်ဆက်ရေးတာဝန်ခံဦးညီရန်ကပြောပါတယ်။အဲဒီကိစ္စနဲ့ပတ်သက်ပြီးမှဌာနချုပ်ကဘာမှပြောတာမရှိဘူးနော်။အရင်တော့ကဒီနေ့ဒီရီကမကော်မရှင်ဌာနချုပ်နဲ့တွေ့တော့အဲ့ဒီဟာပဲလေနော်။အဲ့ဒီဆက်လက်ပြီးမှဆွေးနွေးဖို့ဆက်ပြီးပါသေးတယ်နော်။ဒီဘောအခြေခံရဲ့အချက်တွေရွေးကောက်ပွဲကော်မရှင်ကတော့တနိုင်ငံလုံးအတိုင်းအတာဖြစ်တဲ့မြို့နယ်ပေါင်း330လုံးမှာ
ရွေးကောက်ပွဲကျင်းပနိုင်မှုရည်မှန်းထားတယ်လို့ပြောဆိုထားတာပါဒါပေမဲ့လည်းဝါဒီသားမှနေထိုင်တဲ့သူတွေမှာအိမ်နောက်စုစီးရင်မရှိတာမှတ်ပုံတွေမရှိတာအစိုးရထိန်းချုပ်မှုအောက်မှာမရှိတာစတဲ့အချက်တွေကြောင့်ဝါဒီသားမှာရွေးကောက်ပွဲမဖြစ်နိုင်ဘူးလို့နိုင်ငံရေးလေးလာ၃သက်သူတူကဆိုပါတယ် ကျန်နေတဲ့မင်းမမအောင်နေရာမြေကြီးနေမင်းသားတို့နေငါမျိုးနေပေါ့နှောင်းဆယ်ပေါင်းလာပြီးတော့မရှင်းတော့ပါခဲ့ဘူးအောက်ကမှာလေးတော့မရှင်းပါခဲ့ပါဘူးနော်အဲ့ဒီမှာကျွန်တော်အစိုးရအုပ်ချုပ်ရေးလည်းမရှိဘူးအဲဒီနေ့ပတ်သက်တဲ့မှတ်ပုံတွေလို့အင်တာဗျူးရရလို့လည်းကျွန်တော်မရှိဘူးလို့သိထားရတယ်ပေါ့နော်ဟိုအဲအုပ်ချုပ်ရေးမရှိတဲ့ခါကျတော့အဲ့ဒီနေရာမှာရွေးကောက်ပွဲဖြစ်ဖို့ကတော့
ဟိုဟာပေါ့ဖတ်ဖို့နေထားတာရှိဘူးရဲ့အဲ့တော့အဲ့ဒီဒေတာကဟိုဘယ်ပါတီတွေယူထားမှာလဲဟိုကတမိုကရက်တစ်ပါတီလို့ပါဘူးအဲ့ဒီပါတီနဲ့ပါတီရှိတာပေါ့ဒီပါတီတွေဝက်ဆိုက်မှာလားယူဒီဘလူးအက်စ်ဂျိုင်းမှာလားနောက်ပြီးတော့ယူဒီဘလူးအက်စ်ဂျိုင်းမဲ့ဆိုလို့ရှိရင်လည်းအဲ့ဒီအကူကြီးကိုဘယ်လိုလုပ်မှာလဲဒါကြောင့်ရေကောက်ပွဲကော်မရှင်နေနဲ့ရေကောက်ပွဲမလုပ်ခင်မှာတို့
င်းကင်းမြို့နယ်ချင်းတွင်းမြစ်အထက်ပိုင်းမှာအသစ်ဖောက်လုပ်ထားတဲ့တကြောင်တို့လမ်းတွေကိုရာသီမရွေးသွားလာနိုင်ဖို့အဆင့်အမြင့်တင်ပေးဖို့အတွက်ဒေသခံပြည်သူတွေတောင်းဆိုနေကြပါတယ်။အရင်ကအဲ့ဒီနေရာမှာလမ်းမရှိတဲ့အတွက်ကလေးဝကလေးမျိုးစတဲ့နေရာတွေကိုသွားလာတဲ့နေရာမှာရေလမ်းကိုသာအဓိကအားကိုးနေရတာပါ။ဆောက်လုပ်ရေးဝန်ကြီးဌာနဒုတိယဝန်ကြီးဒေါက်တာကျော်လင်းနဲ့ဒေသခံပြည်သူတွေရဲ့တွေ့ဆုံပွဲမှာပြည်သူတွေရဲ့တင်ပြတောင်းဆိုမှုကြောင့်ချင်းတွင်းမြစ်ကြောင်တလျှောက်မှာတကြောင်တို့လမ်းပိုင်းဖြစ်ပေါ်လာခဲ့ပါတယ်။အဲ့ဒီနေရာမှာတကြောင်တို့လမ်းပိုင်းအနေအထားပဲရှိတဲ့အတွက်ရာသီမရွေးသွားလာဖို့ကိုအခက်အခဲရှိနေစေဖြစ်တယ်လို့ဒေသခံတွေကပြောပါတယ်။ဒါကြောင့်အဲ့ဒီလမ်းပိုင်းတွေကိုအဆင့်မြင့်တင်ပေးနိုင်ဖို့အစိုးရစီကရန်ပုံငွေတောင်းခံဖို့အစီအစဉ်ရှိတယ်လို့မင်းငယ်မြို့နယ်ကျေးလက်လမ်းဖွံ့ဖြိုးရေးဦးစီးဌာနမြို့နယ်တာဝန်ခံဦးဘွဲ့စာလျံကပြောပါတယ်။အဲ့ဒီလမ်းပိုင်းဟာစုစုပေါင်း83မိုင်နဲ့6ဖာလုံးရှိပြီးအဲ့ဒီလမ်းပိုင်းပြီးစီးသွားရင်တော့ကျေးရွာပေါင်း60ကျော်မှာနေထိုင်တဲ့ဒေသခံတွေရဲ့လူမှုစီးပွားဘဝတွေပိုပြီးအဆင်ပြေသွားမယ်လို့လည်းတာဝန်ရှိသူတွေကပြောပါတယ်ရှင်တရုတ်ကရွှေတုံးအတုတွေဝင်ရောက်လာနိုင်တဲ့အတွက်ဝယ်ယူသူတွေအနေနဲ့ပြည်တွင်းထုတ်အမှတ်တံဆိပ်ရွှေတုံးတွေကိုပဲရွေးချယ်ဝယ်ယူသင့်တယ်လို့မြန်မာနိုင်ငံရွှေလုပ်ငန်းရှင်များအသင်းချုပ်ကသတိပေးထားပါတယ်ဒီသတင်းကိုတော့နေလင်းအောင်ကသတင်းပေးပို့ထားတာပါရှင်လက်တလောတရုတ်နိုင်ငံမှာရွှေတုံးအတုတွေပြန့်နှံ့နေတဲ့အတွက်မြန်မာနိုင်ငံမှာဝယ်ယူသူတွေအနေနဲ့ပုံမှန်မဟုတ်တဲ့ရောင်းဝယ်မှုတွေမြန်မာထုတ်မဟုတ်တဲ့အင်္ဂလိပ်အက္ခရာအခြားတဆိပ်နဲ့ရောင်းချတာတွေကိုသတိထားဝယ်ယူကြဖို့လိုအပ်တယ်လို့မြန်မာနိုင်ငံရွှေလုံငန်းရှင်များအသင်းချုပ်တာဝန်ရှိသူကပြောပါတယ်လက်တလောမှာမြန်မာနိုင်ငံအတွင်းကထုတ်တဲ့မြန်မာအမှတ်တံဆိပ်ပါတဲ့ရွှေတုံးတွေကိုပဲဝယ်ယူသင့်တယ်လို့ဆိုပါတယ်တင်လာတာစီတွန်းထွက်တဲ့ရွှေကြီးကိုစိတ်ချတယ်ဆိုစီတွန်းထုတ်တဲ့ကုန်မတစိတ်ကြီးဆိုရင်နော်နော်စီတွန်းမှာကျွန်တော်ကုန်မတစိတ်များရှိတယ်ကဲတမီတို့ကိုပတ်စံတို့နော်အော်တိုမတီတို့နော်ရွှေမင်းပြန်တို့နော်ဟိုပြန်စိစင်တို့စတဲ့ပြပေါ့နော်ရွှေတိစတဲ့ပြကိုမတ်တဆိတ်တွေ1 star တို့စတဲ့တဆိတ်တွေညာရှိတယ်။အဲပြည်တွင်းဖြစ်တဲ့အမတ်တဆိတ်တွေကိုစိတ်ချတယ်။လက်ရှိတရုတ်နိုင်ငံမှာကျင်းညီတုံးတွေကိုရွှေအုပ်ထားတဲ့ရွှေအတုတွေကိုပေါင်နှံရောင်းချတာတွေဖြစ်ပေါ်နေတဲ့အတွက်အဲ့ဒီကိစ္စကိုနေဆက်ကုံတွေကဆောင်ရွက်နေပြီးအင်းကြီးချင်းနိုင်ငံဖြစ်တဲ့မြန်မာနိုင်ငံကိုရွှေတုံးအတုတွေဝင်ရောက်လာနိုင်တဲ့အတွက်ရွှေလုံငန်းရှင်အသင်းကသတိပေးထားတာပါ။ရောင်းတိုင်းရွှေလုံငန်းရှင်အသင်းအနေနဲ့တော့မြန်မာနိုင်ငံဝင်ရောက်လာတဲ့ရွှေတုံးတွေကိုအရေးတွေးပြီးလိုအပ်တဲ့ဆောင်ရွက်တာတွေကိုပြုလုပ်ပြီးမှလက်ခံဝယ်ယူသင့်တယ်လို့ရောင်းနိုင်ရွှေလုံငန်းရှင်များအသင်းတာဝန်ရှိသူကပြောပါတယ်။ကျွန်တော်တို့ရှိမှာအခုလဲလောလောဆယ်အခုလောလောဆယ်တော့မဝင်သေးဘူးခင်ဗျာ။အရင်ကျွန်တော်တို့ကိုဗစ်မတိုင်ခင်ကတော့ဒီရုပ်ကနေဝင်နေရှိရှိပါတယ်။ရုပ်ကဝင်နေဆိုတော့ကျွန်တော်တို့တက်ချီလေးမထိုင်ပဲကြောက်အဲ့ဘက်ကနေစီတီကနေပြီးဘက်ကနေဝင်လာနေများတယ်။ကျွန်တော်တို့ဘက်ပိုင်းကတော့ဒီဟိုစစ်စည်းတဲ့အခါမှာအချိန်ချင်းထပ်တက်ဒီပြူဘယ်နောက်ရောင်းတဲ့လူကလည်းဂရမီပေးနိုင်တဲ့လူရှိမှပဲကျွန်တော်တို့ဝယ်တာမရပါနဲ့ဗျပြီးခဲ့တဲ့ရက်ပိုင်းကထိုင်းနိုင်ငံဘန်ကောက်မှာရွှေတုံးအတုရောင်းချမှုတွေဖြစ်ပေါ်ခဲ့တယ်လို့ရွှေလုံငန်းရှင်အသင်းကပြောပါတယ်
၂၀၂၅ခုနှစ်ကလည်းတရုတ်နိုင်ငံသားတွေကရန်ကုန်မြို့အလုံမြို့နယ်မှာရွှေတုံးတုနေရာကျော်ကိုလိန်လေရောင်းချခဲ့ပူပါတယ်ကျွန်တော်နေလင်းအောင်ပါတာချီလိုင်းမြို့မှာဘုံမှုအစဉ်ရှိဒုတရဲမှုတအူးနဲ့တက်ကြတအူးစီကနေစိတ်ကြွဆေးပြအလုံး၂သိန်းကျော်ကိုဇူလိုင်၅ရက်နေ့နေ့လယ်ပိုင်းကဖမ်းဆီးရမိခဲ့တယ်လို့တာချီလိုင်းမြို့မှာရဲစခန်းကတီးရပါတယ် တချီလေးမျိုးချက်ကြီးရဲ့တရာအမှတ်နဲ့အနီတောင်စလက်လမ်းတွေအကြားရတနာဟုတ်တဲ့အရှိမှာတရင်ရလို့မူရတက်ဖွဲ့ကစောင့်ဆိုင်နေချိန် Hilux စိမ့်ပုတ်ရောင်တစည်းကိုရက်တန့်ရှာဖွေရမှာကားနောက်ခန်းထဲကစိတ်ကြွဆေးပြအလုံး ၂သိန်း ကျော်တွေ့ရှိခဲ့တာပါဖမ်းမိခဲ့တဲ့ဗိုလ်မှူးအဆင့်ရှိသူကမိုင်းယောင်မျိုးခမရ 334 စစ်ကြောင်းနှင့်ဒုတရဲမှုတအူးဖြစ်ပြီးသူနဲ့အတူတက်ကြတအူးစီကဖမ်းဆီးရမိခဲ့တာပါ မူရစေဝမှုနဲ့ဖန်စီရမိတဲ့သူနှစ်ဦးကိုတော့တာချီလေးမျိုးမှာရဲစခန်းမှာအမှုဖွင့်လှစ်ထားပြီးတော့အခြေချတာချီလေးစစ်ဗျူဟာကနေရင်းချင်းခေါ်ဆောင်သွားတယ်လို့ရဲတပ်ဖွဲ့တာဝန်ရှိသူတဦးကပြောဆိုပါတယ်ရှင် ရန်ကုန်မြို့ရင်းကိုပြေးဆွဲနေတဲ့တယ်ယူပို့ဆောင်ရေးစနစ်ကိုရန်ကုန်တိုင်းအစိုးရအသည့်တက်လာပြီးနောက်ပိုင်းအရင် မထသ စနစ်ကနေ YBS စနစ်ကိုပြောင်းလဲပြေးဆွဲခဲ့ပါတယ်ဒီလိုပြေးဆွဲတဲ့အခါရန်ကုန်အစိုးရကနေရန်ကုန်မြို့ပြအများပြည်သူတယ်ယူပို့ဆောင်ရေးအများနဲ့သက်ဆိုင်သော Company Limited YUPT ကုမ္ပဏီမှာကျပ်35ဘီလီယံတန်နဲ့တရုတ်နိုင်ငံထုတ် ရင်အစ်အစီအေ900ရင်းနှီးမြုံနှံခဲ့သလိုရှယ်ယာစုစုပေါင်းရဲ့80ရာခိုင်နှုန်းကျော်ပါဝင်ခဲ့ပါတယ်အများပိုင်ကုမ္ပဏီဖြစ်တဲ့ YUPT မှာကျပ်9ဘီလီယံကျော်ရှယ်ယာထည့်ဝင်ထားတဲ့ရှယ်ယာရှင်တွေဟာ3နှစ်ကျော်ကာလအတွင်းရှယ်ယာအမျက်ငွေမရတဲ့အပေါ်ရှယ်ယာတွေပြန်ရောင်းချင်ပေမဲ့ဒီရှယ်ယာတွေကိုလည်းဝယ်ယူမဲ့သူမရှိဖြစ်နေပါတယ်ရှယ်ယာရှင်တွေဘက်ကတော့ အမျက်ငွေကလည်းမရရှယ်ယာပြန်လဲထုတ်ယူလို့လည်းမရတာကြောင့်ဝန်ကြီးချုပ်ဦးဖြိုးမင်းသိန်းနဲ့ရန်ကုန်တိုင်းဝန်ကြီးဒေါ်နီလာကျော်နောက် YRTA အပါအဝင် YUPT ကုမ္ပဏီကိုတရားစွဲဖို့ရှင်းနေအဖွဲ့တစ်ခုကိုငှားရမ်းထားပါတယ် ဒီအခြေအနေနဲ့ပတ်သက်ပြီးတော့သတင်းရယူနေတဲ့ကျမတို့ရဲ့သတင်းတောက်ကိုစုမှုအောင်ကိုဆက်သွယ်မေးမြန်းကြည့်ပါဦးမယ်ရှင်ဟုတ်ကဲ့ကိုစုမှုအောင်ရေးဒီ YUPT ကုမ္ပဏီမှာရှယ်ယာထည့်ဝင်ထားပေမဲ့အမျက်ငွေမရတဲ့အပြင်ရှယ်ယာတွေကလည်းပြန်ထုတ်လို့မရတဲ့အပေါ်ဒီရှယ်ယာရှင်တွေကတရားစွဲဆိုမယ်ပေါ့နော်အဲ့ဒီအချိန်နဲ့ပတ်သက်လို့အခုဘယ်လိုရှိပါလဲရှင်ဟုတ်ကဲ့ပါအခုကျွန်တော်ရောက်နေတာကဒါ YUPT ကုမ္ပဏီရဲ့ဒါကာကဲ့တီကိုဖြစ်တဲ့ YBS လေးကာကဲ့မှာရောက်နေတာပါဟောဒီပေါ့နော်ကုမ္ပဏီမှာရှယ်ယာရှင်တွေ၃00လောက် ဒါအစုရှယ်ယာတိုင်ဆိုင်ပါတယ်ဒီထက်မှာတော့ရှယ်ယာရှင်တွေအားကြောက်လောက်ကသူတို့ရဲ့အမျက်ငွေတွေကိုဒါကုမ္ပဏီစတင်ဖွဲ့စည်းတဲ့အချိန်ကနေစပြီးတော့၃နှစ်ကျော်လောက်အတွင်းမှာအမျက်ငွေရောမရတဲ့အတွက်ပေါ့ကျွန်တော်တို့ဒီတရားစွဲဖို့တွေပြင်ဆင်နေတာလည်းရှိပါတယ်ဒီပေါ့နော်အမျက်ငွေမရတဲ့အပြင်ကိုဒီရှယ်ယာတွေကိုလည်းဒါဟိုပြန်ပြီးတော့ယူမယ်ဆိုပြီးတော့ပြောပေမဲ့အစိုးရဘက်ကနေ
တ်ဝန်ကြီးချုပ်အပါဝင်ပေါ့ကုမ္ပဏီရောဝိုင်းအားတီရောကိုဒါတရားစွဲဖို့ဆိုပြီးတော့လော့ဖန်တခုကိုဒါကျွန်တော်တို့ဘော်တော့ငှားရမ်းထားပြီးတော့ဒီကနေ့ပါတရားစွဲဖို့ရှိရဆိုတော့ပြောပါတယ်ဒါမဲ့အကြောင်းမျိုးကြောင့်ဒီနေ့တော့မဆွဲဖြစ်ပေမဲ့ဒါပေါ့နော်ဇူလိုင်လကျွန်တော်တို့ကိုရနေဆိုမှာဒါတရားဆွဲဖို့ရှိတယ်ဆိုပြီးတော့လည်းဒါပြောဆိုထားတာရှိပါခင်ဗျဒါနဲ့ပတ်သက်ပြီးတော့လည်းရှေးအားရှင်ကိုစလဲဦးထိတ်ဝင်းကိုကျွန်တော်အခုမင်းပြန်တော့မှာပဲဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ပါအင်ကဲဝိုင်းဥပဒေကုံဒီဘောနော်အင်ကဲတို့ဒီရှေးအားငွေတွေမရတဲ့အပြင်ဒါပေါ့ရှေးအားတွေပြန်ယူလို့မရတဲ့အပေါ်မှာဟိုအင်ကဲတို့အနေနဲ့တရားဆွဲဖို့ရှိရဆိုတော့ဟိုဝင်ကြီးချုပ်နဲ့ဒီဘောနော်ဒီဝင်ကြီးတွေဒီဝိုင်းအားတီပါမေပေါ့ဟိုသူတို့ကိုတောင်းရှိတဲ့လူတွေကိုဘယ်လိုဆွဲမလဲဆိုတာဟိုပြောပြပါခင်ဗျလက်ရှိဘယ်လိုလုပ်ထားတာပေါ့နော်ကျွန်တော်တို့ကတော့ဒီနေ့တရားဆွဲမယ့်နေ့ပါပဲ။နော်ဒီနေ့မှာတရားဆွဲဖို့အားလုံးလည်းဆုံးဖြတ်ပြီးပါပြီ။ဟိုအစင်းသင့်လည်းဖြစ်နေပါပြီ။ဒါပေမဲ့ပြီးခဲ့တဲ့၄ရက်နေ့မွန်းလယ်ပိုင်းမှာဒီ YRTA မှာဒီဝင်းရုပ်ဦးဖြိုးမင်းတဲ့ကဒါလာတော့လာခဲ့ပေါ့နော်။ဒုတိယအကြိမ်မြောက်ဒါလာဘူးတယ်လို့ပြောပါတယ်။အဲ့ဒီမှာ YNUPD ရှယ်ယာရှင်တွေကိုရှယ်ယာတွေပြန်ထုတ်ပေးဖို့လမ်းညွှန်မှုပေးခဲ့တယ်ဆိုတဲ့သတင်းကြားရပါတယ်။ဒီတည်တည်ကြားရတာလည်းပဲအတွေ့အမှုတယောက်ဖြစ်တဲ့ဒေါက်တာမောင်အောင်ကနေတဆင့်ကြားတာဖြစ်ပါတယ်
เชียร์เชนิโอเชียร์เปียโนบีบูด้วยเส้นพี่ตัวบาบีเนาะสูบีจอดพี่บาร์เลยแล้วจันทร์รู้ว่าเราทุ่งแสงได้ไม่ยอมมือด้วยไม่ยอมมือด้วยขณะบีไม่เป็นไม่วันนี้กูเลยจันทร์รู้พี่บาร์เลยอ่ะไปจะมาดิลูดิมีลูกบีบาร์ไม่สุดาเรามาเจียงยิ่งพี่เนี่ยไม่ยอมมือเจียงมองกูนั่นเสียเราชินเลยเออเราทุ่งแสงได้ไม่จันทร์รู้ไม่ยอมมือเราเป็นนี่บีมาเลยไม่รู้เรื่องมาเลยพี่เราค่ะเชียร์นี่จ้าลูกศิษย์อินดับยูบาร์เลยไหม เชียร์นี่จ่ายตรงนี้ได้เชียร์มาเลยไหมอันนี้มาเอาของป้าไปเลยเส้นพี่ป้าบีลูกพี่เอาไปเลยแต่เราเจ้าก็เลยติดมาขวาวทีนี้สวยลูกบีแม่เลยเว้ดิจันทร์รู้ดิกู้ยันนี่กูตุเชียร์นี่ตรงนี้ได้เชียร์มาสิว่าจันทร์รู้กู้ยันนี่กูช่วยเลยไปเลยกู้ยันนี่มาเราจันทร์รู้แต่ยังช่วยมาพี่ป้าเลย SSMTเนาะLaw Firm Appointment จันทร์รู้แต่ลูกศิษย์อาชีพอะไรอุบลีอาจารย์บีบีอาชีพอะไรเส้นนี้เชียร์นี่ป้าบี โอเคพ่อว่าไงถ้าเกิดเราบอกเราดีถ้าเกิดเราไปรู้เช่นนี้ยามาดีที่อาศัยสมุกยัดมาเลยคุณเนี่ยจันทร์รู้ว่าเราสูรุ่าเราเชียร์พี่ลูกเจเน่ตอนนี้จู่ๆมีอะไรยากเจเน่พอพี่ลูกเลี้ยงเราแบนแอทไทยน่าจะที่เด็ดพี่เด็ดวันนี้จู่ๆกูเรียนอะไรไปแล้วตอนล่าสุดพยายามจะคุยบริษัทยี่ห้อไทยน่าจู่ๆมีอะไรยามาไปลูกตัวพี่เราเยอะจีเด็ดเท่เลยน่าจู่ๆมีอะไรเดี๋ยวพี่มาไม่ยาวสุดท้ายก็จะรอที่ยุ่งจีจะบอกมาปล่อยเ
ဒီနေ့ကျွန်တော်တို့ရင်းနှီးထားတဲ့ငွေကြေးတွေတအားဒုက္ခရောက်နေကြပြီရှယ်ယာရှင်တွေမှာဒါကြောင့်ကျွန်တော်တို့ကတော့ကျွန်တော်တို့ရှယ်ယာတွေကိုဒါပြန်ထုတ်ပေးဖို့ပေါ့နော်ကျွန်တော်တောင်းဆိုတယ်တန်တယ်လို့ရှိရင်တော့အမြတ်ပေါ့နော်ဒါဟိုအကျိုးအမြတ်ပေါ့နော်တိတ်ခါလည်းရှိတာပေါ့ဗျာဟုတ်တယ်မလားနော်ဝင်းကြီးချုပ်ကြီးကိုရင်ကလည်းစီးပွားရေးသမားကြီးစာဖတ်ပြီးတတ်တာမဟုတ်ဘူးသူက
Okay, but that's all. That's it. Go to the yoga. That's all. Maybe I get a few back. Okay, go somewhere. ဒီရှေးရှင်တွေဘက်ကတရားစွဲမယ်ဆိုတဲ့အပေါ်ကုမ္ပဏီဘက်ကရောဘယ်လိုဆောင်ရွက်ပေးဖို့ရှိမလဲရှင်ဟုတ်ကဲ့ပါကုမ္ပဏီဘက်ကတော့ဘောနော်ဒါကျွန်တော်တို့ဒီနေ့ဝိုင်းယူပီတီကုမ္ပဏီရဲ့ဥက္ကဋ္ဌဦးဆောင်သူဒါဖုံးဆက်ပြီးတော့ကျွန်တော်မြင်မြန်ခဲ့ပါတယ်ကုမ္ပဏီဘက်ကတော့ဒီရှေးရှင်တွေဘက်ကနေပြီးတော့တရားစွဲဆိုမှုပေါ်မှာလည်းတည်ပါတယ်တဲ့ဒါပြန်လည်းပြော
ดีเชียร์เชียร์นี่ก็รอดีเนี่ยเจ้าก็รอบ่เนาะดาเชียร์ลูจินเนี่ยงาจะเจ้าก็รอเชียร์มันลูจินบุบ่เนาะดีรู้เชียร์เชียร์นี่เนี่ยไปรักษาชีวิตมาเป็นสุวิโรพิสูจน์ได้แล้วเลยด้วยอะไรกันเนี่ยที่รู้นี่วัยวุฒิโกมีนี่เนี่ยก็รอดีเชียร์อะไรอะไรดามาพิสูจน์ได้รู้ทิ้งได้แล้วเลยพิบาร์เลย โอ้เสียงเสียยังงูเจี๊ยบชอบไม่แม่บ่เนาะดีงูเจี๊ยบยาเราได้ยังงูชิบาร์เลยสุวิโรกูมีปากกาเราพิสูจน์ได้แล้วชิบาร์เลยกันเนี่ยดีเสียเนี่ยพัฒน์วิโรเลยบ่เนาะโอ้จันทร์เราก็ดีปุ่นก็เสียเสียงนี่ก็ได้เลเวลเนี่ยเราได้ทุกเบอร์โอ้ชิบาร์สุวิโรเลยได้พิสูจน์ได้แล้วชิบาร์เลยกันเนี่ยโอเคก็สมมติว่าเองดีการนี้เนี่ยเสียเสียงนี่จะจะเอาเนี่ยคุยบุ๋มพิจารณาอุปเชี่ยนบ่ดีวัยอาทิตย์พักก้าวไปลุยสังเกตไปดูอะไ
ဒီကောမဏီတွေနဲ့ဆရာရှင်ကြကဒီပြိပခပြဿနာကိုပေါ့နော်ဒီဖြည့်ရှင်းဖို့ဆရာတွေရောင်းထပ်ဖို့အတွက်ကိုဒါအများဆုံးသူတို့စီစဉ်ဆောင်ရွက်သွားပါမယ်ဆိုပြီးတော့ဒါပြောဆိုထားတာလည်းရှိပါတယ်ခင်ဗျဟိုပြီးခဲ့တဲ့ကျွန်တော်တို့ဇူလိုင်လ၄ရက်နေ့ကလည်းဒီဆရာတွေဘောနော်ဒီဟိုရောင်းဖို့အတွက်ကိုဒါ ဖန်ရဒီနဲ့ဝင်ကြီးချုပ်နဲ့ဒါဆွေးနွေးခဲ့တာလည်းရှိပါတယ်ခင်ဗျဟုတ်ကဲ့ပါကိုစိုးမအောင်ရဲ့အခုလိုမျိုးပြောပြပြီးလို့ကျေးဇူးများတင်ပါတယ်ရှင်ဒါကတော့ WPT မေလာလေပိုင်းကစတင်ပြီးအင်းချမ်းမြေရောင်းဝယ်ငါးဈေးကွက်လှုပ်ခတ်မှုရှိလာတယ်လို့အင်းချမ်းမြေဝန်ဆောင်မှုအသင်းကပြောဆိုပါတယ်ဒီသတင်းကိုတော့ချမ်းမြေမောင်ပေးပို့ထားပါတယ်ရှင်ကိုဗစ်-19စတင်ဖြစ်ပွားချိန်အင်းချမ်းမြေရောင်းဝယ်ငါးဈေးကွက်ဟာမလပိုင်းကနေစတင်ပြီးအေဗီလာကိုမဲလို့တိရောင်းဝယ်အေးနေခဲ့တာပါအခုဆိုရင်ကိုဗစ်ကာလကြာရှည်လာတဲ့အတူအစိုးရကလော့ဒ်ဒေါင်းဖြေကျော်မှ
Dia bayi ni mah, yang awak itu tolong lah dia terbawa sihir lu. Ini cuma yang sanggup dia tahu yang sihir juga, pelawaan. Tapi kalau
มาสิเพื่อมาล่าจอมาจอมีล่าโอเวอร์ล็อกที่เปลี่ยนได้ไม่ครบเนี่ยย้อนเวรเนี่ยเนี่ยท้ายท้ายเนี่ยสายงานเนี่ยการละเข็มเลยที่ได้ใช้มาตรงนี้ก็ได้อะคุยไปมาส่วนยังตะโกนเลี้ยงเนี่ยแบบก็ติ้งทองที่เดียวอินเชียมีดิจูย้อนเวรพิเคว่าเลยแล้วสิเชนีมามุจิพ่อมามุยอนเนี่ยจ้าเสียงเนี่ยด้วยเอาเสียงเนี่ยย้อนเวรพิเนี่ยอินเชียมีก็มีอะไรลุงอินเชียมีวันสองวันเดินตรงเวรสิ่งดูก็เปลี่ยวเลย ว่าป่ะเดี๋ยวเด็ดเด็ดมาแล้วเนี่ยป่าวันนี้ว่าเอาสีเนี่ยชิ้นนี้ละตอนผมยังรู้ผมบอกอย่างชิ้นก็สั่นเดียวเราชิ้นนี้ละไหนตายอะไรเนี่ยนี่มาเอาสีสีเนี่ยจ้าตัวเราเออสีจ้าตัวเนี่ยตัวจ้าเราเอาสีเนี่ยยาวเลยลูกจ้าตัวนี้เราชิ้นนี้แต่ที่มันเนี่ยนี่บอกเลยว่าเดี๋ยวลูกชิ้นจ้าเราเนี่ยกว่าไหนเป็นไหนจะไปนี่เนี่ยเอเบสเมลูดาวยืนยันเลยนะว่าไหนจะไปนี่เนี่ยอินเชียมีสิ่งก็ยังไม่พิจารณาดู วันนี้วันนี้พี่เด็ดด้วยเอ็งอาจจะก็เลยลูกก็ลาวันเอ็งอาจจะก็หาส่วนอยู่ในตอนนั้นช่วงมิวเนี่ยแต่การวิ่งสี่เดือนมิวเนี่ยมาเป็นพี่ชายมีอะไรลูกส่วนสัวก็สิ่งที่มึงก็ลูกเองเนี่ยเวรกูแต่เนี่ยแต่เนี่ยคงต้องได้ช่วยชาวก็แข่งไล่ได้กูวิ่งกันได้เฉยๆพี่ชายไปเลยเดี๋ยวไปหนึ่งจังเอ็งจะมีสิ่งก็ลูกก็ลาวันเอ็งจะมีลูกเองลูกเองกูวิ่งก็เปลี่ยวเลยฉันว่าใช่ไหมมั้ง เราเข้มยิ่งเนี่ยมีบางมิวเนี่ยยัดช่องเลี้ยงจีว่าจะเตรียมที่สั่งทาร์เรสเปเชียลดูค่ะเด็กสักครั้งเย็นนี้มีมุจจังดูค่ะเด็กเลี้ยงจะไปลอยกูดูดีอาจจะพยองช่วยไปลอยเรือสักครั้งตอนวันศุกร์ด้วยกันทีวีบีก็พยองไปเลยโม่แต่ท่านจะอยู่ตรงมุ่งเนี่ยต้องจ่ายสิ่งมือเรียกเนี่ยบางมิวเนี่ยยัดช่องเลี้ยงจีว่าจะเตรียมที่สั่งทาร์เรสเปเชียลดูค่ะเด็กสักครั้งเย็นนี้มีมุจจังดูค่ะเด็กเลี้ยงจะไปลอยกูดูดีอาจจะพยองช่วยไป
ရေတက်နေတော့မှာ ဒုက္ခသည်တွေနဲ့စားနပ်ရိက္ခာတွေကိုတော့ရက်ချောင်းကျွရနဲ့၄တောင်ကျွရကိုပြောင်းရွှေ့ထားရတယ်လို့စက္ကန်းတာဝန်ခံဦးနန္ဒတာရာက DVB ကိုမိတ်ပါတယ်ဒီရက်ချောင်း၄တောင်စစ်ဘေးရှောင်ဒုက္္ခသည်စက္ကန်းမှာအိမ်တောင်စုတရာ၁၁၁ဦးနဲ့လူဦးရေ၄၅၁ဦးရှိတယ်လို့သိရှိရပြီးအခုရေကြီးတာကြောင့်စားနပ်ရိက္ခာအချို့ပျက်စီးဆုံးမှုရှုံးမှုတွေလည်းရှိတယ်လို့သိရပါတယ် ပြီးခဲ့တဲ့ဇွန်လ၁၉ရက်ညပိုင်းကနေစပြီးမိုးသဲထန်စွာရွာသွန်းပြီးတော့ချောင်းရည်နဲ့တောင်ကြားရည်တွေကြောင်အဲ့ဒီရက်ချောင်း၄တောင်ဒုက္ခသည်စက္ကန်းကစစ်ဘေးရှောင်တွေကိုပထမအကြိမ်ပြောင်းရွှေ့ပေးခဲ့ရပါသေးတယ်ရှင်။လယမြေကိုတခြားနီးအသုံးပြုခွင့်ခွင့်ပြုမိတ်မရမီတူးဖို့ဆောင်ရွက်ထားတဲ့၅ပစုံမွေးမြူရေးကံတွေကိုတတ်မှတ်ဒဏ်ကြေးပေးဆောင်စေပြီးတော့ခွင့်ပြုမိတ်ထုတ်ပေးသွ
Committee ရဲ့ အစီအစဉ်နဲ့ လေယာဉ်မြေကို အခြားနည်း အသုံးပြုခွင့် ခွင့်ပြုမိတ်မရခင် လုပ်ငန်းဆောင်ရွက်ထားတဲ့ ငါးပစုံငွေမြူရေးကံတွေကို ဒဏ်ကျင်းငွေ 1အေးကကို ကျပ် 3000 နှုန်းသတ်မှတ်ပြီးတော့ ခွင့်ပြုမိတ် ထုတ်ပေးသွားဖို့ရှိပါတယ် ဒီလိုခွင့်ပြုပေးတာဟာမြေအုံချမှုပြောင်းပြီးတော့စီးပွားရေးပုံမှုခွင့်ပြုတိုးတက်လာစေဖို့အတွက်ရည်ရွယ်တာလို့စိုက်ပျိုးရေးမွေးမြူရေးနဲ့စဲမြောင်းဝင်ကြီးဌာနရဲ့လက်ထောက်အတွင်းဝင်ဒေါက်တာထွန်းလွင်ကဆိုပါတယ်။ဟုတ်ပြီးတော့မြေအုံချမှုပြောင်းပြီးတော့စီးပွားရေးပို့ကောင်းလာအောင်လုပ်ချင်တာပေါ့။ဟိုတရားဝင်လုပ်လို့ရအောင်လို့လီကဲဟိုမြေရပိုင်ဆိုင်မှုလီကဲဖြစ်သွားရင်တော့ချင်းဝင်ရ
ေလုပ်ငန်းရှင်တွေဟာပန်းစနစ်နဲ့ချိတ်ဆက်ပြီးချင်းွေရယူနိုင်ခြင်းမရှိဘဲအပြင်ကနေအတူကြီးကြီးပေးပြီးချင်းွေရယူဆောင်ရွက်နေကြရတာဖြစ်ပါတယ်ဒါဟာငါ့ပစုံမွေးမြူရေလုပ်ငန်းတွေအတွက်အဓိကကြတဲ့မြေအသုံးပြုမှုဆိုင်ရာမူဝါဒအပြောင်းလဲဖြစ်ပြီးတော့ခွင့်ပြုချက်မရခင်မွေးမြူနေတဲ့လုပ်ငန်းရှင်တွေအတွက်မြေပိုင်ဆိုင်မှုဆိုင်ရာစိုးရိမ်ကြောင်ကြတာတွေရောကြသွားနိုင်ပါတယ်။ဝမ်းနဲ့ဝမ်းသာတယ်ကျူတယ်ကျူပါပါတယ်။အဲ့လိုသာလုပ်ပေးမယ်ဆိုရင်ဒါကျွန်တော်တို့ငါးခန့်ကြီးမှာလုပ်နေတဲ့လူတွေမှာအဆက်ပဲအများကြီးသက်သာပေါင်းနေတာရှိပါတယ်။အခုလောလောဆယ်မှာကသူတို့ကငါးတော့မွေးနေတယ်ဒါပေမဲ့သူရဲ့ပိုင်ဆိုင်မှုအရာမှာစိုးရိမ်ကြောင်ကြနေတာရှိတယ်။ဒါလေးတွေကတော့ပြေပြောက်သွားနေနေတာရှိတယ်ဆိုကြောင်းတော်တော်များများငါးကန်သမားတွေကအမတန်ဝန်းတာနေကြပါတယ်နောက်တစ်ခုကဒီလိုပိုင်ဆိုင်မှုတွေလမ်းရလာပြီးတဲ့အခါကြလို့ရှိရင်လေအခုလက်ရှိပိုင်ဆိုင်ထားတဲ့လူတွေရှိနေတဲ့လူတွေကိုလည်းဟလာဒီငါးကန်ပုံမှာဟိုဒီလိုအပ်တဲ့ဝေရေးကြီးနေနေရသူတို့ကယူပြီးတော့ဘယ်ကဲပံ့ပိုးပေးနိုင်မယ်ဆိုပူကောင်းပါတယ်မြန်မာနိုင်ငံမှာငါးပစုံငွေမြူရေးဧကပေါင်း9သိန်းနီးပါးရှိပြီးတော့ဧက3,200ခန်းသာဒေယာမီအခြားနည်းအသုံးပြုခွင့်ရရှိထားတာပါ။ကြံဧက 3,900 ခန်းကတော့ရှောက်ထားဆောင်ရွက်ခဲ့ပေမဲ့ခွင့်ပြုချက်ရရှိဖို့ကြံကြာနေကြတာဖြစ်တယ်လို့မြန်မာနိုင်ငံငါးလုံငန်းအဖွဲ့ချုပ်ကနေသိရပါတယ်။ကျွန်မကတော့ဆိုချစ်ပိုင်ပါ။ဘင်္ဂလားပင်လယ်အော်အနောက်မြောက်ပိုင်းအိန္ဒိယနိုင်ငံ
ออริชาเมียวไปกันเจรูมาลีพีอาเนยาวันตะคุบเฉพาะนี่เลยลูกมูสลากาทบเยี่ยมมาเลยกับลีเป็นเลี้ยงเนี่ยเบงลาเป็นเลี้ยงออตองไม้นุ่มมาหมดตรงเลยอาเต็นเต็นชินีบีแจมเบงลาเป็นเลี้ยงออกมาหมดตรงเลยอาเกาหลีไปเลยทีนี้มันจะที่ขมันจะอะไร มันเดลีใจมาเกวใจแชมป์ในตอนไม่เนี่ยก็อยากพี่ในรูมาเนียเจเจเนปีรอนเนี่ยสกายใจเอาไปนู่นมาเนียเซเซแจ้งใจเดตาจีเนปีในรูมาเนียหน้าพี่มูทิชงยาบีรักใครพี่ในมาเดต้าอะไรสกายใจแทบไปเนี่ยก็เช่นพี่ในรูมาเนียกว่ามูจีในปีรอยายันยานงเชื่อเสพพี่ไปเนี่ยน้องเนี่ยจุดมาเลยมูตรงเลยอาเนงเอกานีอาเต็นเต็นชีเมลูมูสลากาขันมันทับไปเลยเช่น အခုဆက်လက်ပြီးနောက်ဆုံးရနိုင်ငံတကာသတင်းတွေကိုလည်းတင်ဆက်ပေးပါဦးမယ်ရှင်။